ကဲအားလုံးမင်္ဂလာပါ TECH MYANMAR YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီသင်ခန်းစာအထင်းမှာ start ကလေးမှာပေါ့နော်ပစ္စည်းများရဖို့အတွက်ကို upgrade ဘယ်လိုလုပ်ရမလဲဆိုတဲ့သင်ခန်းစာလေးကိုဒီဗီဒီယိုသင်ခန်းစာဖိုင်လေးအထင်းမှာရှင်းပြပေးတော့မှာဖြစ်ပါတယ်ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်တော့ subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေကအကျိုးတစုံတစ်ခုရှိခဲ့မယ်ဆိုရင်တခြားသင်ခန်းရှင်တွေကိုလည်းမျှဝေပေးခဲ့ပါအောင်နော်ကဲဒါဆိုရင်တော့ကျွန်တော်ရဲ့အတူ start ကလေးကိုတွားလိုက်ပါမယ်Start ကလေးကိုရောက်တဲ့အခါမှာကျွန်တော်တို့ sign in လုပ်မယ် sign in မှာဆိုရင်ကိုယ့်ရဲ့ password ကိုယ့်ရဲ့ email ရယ်password ရယ်ကိုထည့်ပေးရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ကျွန်တော်တို့က sign in ဝင်လို့ရပြီဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ start ကလေးထဲကိုရောက်သွားပြီပေါ့နော် start ကလေးထဲကိုရောက်သွားတဲ့အခါမှာကျွန်တော်တို့ PPCS ဆိုတာရှိပါတယ် PPCS ဆိုတာကြတော့မိမိတို့လုပ်ရမယ့်အလုပ်တွေဖြစ်ပါတယ်အခုဆိုရင်တော့ S စစ်တစ်ခုရှိနေပါတယ်ကြော်ညာစစ်တစ်ခုရှိနေပါတယ်အဲ့ကြော်ညာလေးတွေကိုကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတဲ့သင်ခန်းစာလေးတွေကကျွန်တော်အရင်ဗီဒီယိုသင်ခန်းစာလေးတွေမှာရှင်းပြထားရဖြစ်ပါတယ်ဒီ start ကလေးမှာဆိုရင်ကျွန်တော် sign up လုပ်မှုလုပ်နည်းကအစကိုအသေးစိတ်ကျွန်တော်ရှင်းပြပေးထားပါတယ်ဒီသင်ခန်းစာကိုအရင်ဆုံးကြည့်ပြီးမှတားလျင်ကျွန်တော်တို့ကဒီအခု upgrade ဘယ်လိုလုပ်ရမလဲဆိုတဲ့သင်ခန်းစာကိုကြည့်ရမှာဖြစ်ပါတယ်ကျွန်တော်တို့က upgrade လုပ်ဖို့အတွက် upgrade account ဆိုတာဒီဘက်မှာရှိပါတယ်ဘေဘက်နားလေးမှာပေါ့နော်သူက account upgrade limit reach ဖြစ်နေပါတယ်maximum number of daily upgrades has been reached for today please try tomorrow ပေါ့နော်ဒီနေ့က upgrade လုပ်တဲ့လူကများနေတဲ့အတွက်ကျွန်တော်တို့ကဒီနေ့က upgrade လုပ်လို့ရမှာမဟုတ်အဲ့ဒီကြောင့်မလို့ကျွန်တော်တို့ကဒီ upgrade ထဲကိုဝင်ကြည့်လိုက်တဲ့အခါမှာလည်းဒီလိုမျိုး message ကိုပေးထားတာတွေ့ရမယ်သူက upgrade ကိုလုပ်ရှင်နိုင်လုပ်လို့မရဘူးသူပေးတဲ့နေ့မှာ upgrade ကိုလုပ်ပေးရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့နောက်နေ့ကိုစောင့်ရမှာပေါ့နော် upgrade လုပ်ဖို့အတွက်ကဲဒါဆိုရင် upgrade မလုပ်ရရင်ကျွန်တော်တို့ကဒီ start ကလေးမှာအလုပ်ကခက်ခဲလား start ကလေးမှာအလုပ်လုပ်တာလွယ်လားပေါ့နော် start ကလေးမှာအလုပ်လုပ်ဖို့အတွက်ဒါ PPCS ဆိုတာရှိတယ်နော် PPCS ထဲမှာဆိုရင်ဒီမှာကြော်ညာစစ်တစ်ခုရှိတယ်အဲ့ကြော်ညာလေးတွေကိုကျွန်တော်တို့ကကလီနှိုက်လိုက်လို့ရှိရင်ဒါ start ကလေးမှာအလုပ်လုပ်ပုံလုပ်နည်းတွေဖြစ်ပါတယ်ဆိုရပါဆိုကျွန်တော်တို့ကဒီပထမဒီ add တစ်ခု add စစ်တစ်ခုထဲကကိုကြိုက်တဲ့ add တစ်ခုကိုနှိပ်လို့ရပါတယ်ကျွန်တော်က add တစ်ခုကိုနှိပ်လိုက်တယ်ပေါ့နော်ဒီဘက်မှာဆိုရင်သူကြည့်ထားမယ်ပေါ့နော်စစ်23.7ရှိတယ်အဲ့ဒီကနေပြီးတော့ကျွန်တော်စစ်3ကိုပြောင်းသွားနော်ဒါဆိုရင်ကျွန်တော်ကလီတစ်ခုဒီကြော်ညာတစ်ခုရော့သွားပြီဖြစ်ပါတယ်နောက်ထပ်ကြော်ညာတစ်ခုကိုနှိပ်ပါမယ်စစ်3ကနေပြီးတော့စစ်4ပြောင်းသွားပါပြီ23.14ဒေါ်လာရနေဖြစ်ပါတယ်နောက်ထပ်ကြော်ညာတစ်ခုကိုနှိပ်ပါမယ်ဒါဆိုရင်23.15ဒေါ်လာကိုသူပြောင်းတော့ပါလိမ့်မယ်နောက်ထပ်ကြော်ညာတစ်ခုကိုနှိပ်ပါမယ်23.16ဒေါ်လာရပြီဖြစ်ပါတယ်နောက်ထပ်ကြော်ညာတစ်ခုကိုနှိပ်ပါမယ်23.19ဒေါ်လာရပြီဖြစ်ပါတယ်နောက်ထပ်ကြော်ညာတစ်ခုကိုနှိပ်ပါမယ်23.18ဒေါ်လာရပါပြီနောက်ထပ်ကြော်ညာတစ်ခုကိုနှိပ်ပါမယ်23.20ဒေါ်လာရပြီဖြစ်ပါတယ်နောက်ထပ်ကြော်ညာတစ်ခုကိုပြန်နှိပ်ပါမယ်ကဲဆိုရင်နောက်ထပ်ကြော်ညာတစ်ခုကိုနှိပ်ပါမယ်အခုဆိုရင်တော့23.21ဒေါ်လာရနေပြီဖြစ်ပါတယ်ကျွန်တော်နောက်ထပ်ကြော်ညာတစ်ခုနှိပ်လိုက်မယ်နော်ကဲဒါဆိုရင်အခု23.22ဒေါ်လာရတော့ဖြစ်ပါတယ်နောက်ထပ်ကြော်ညာတစ်ခုကိုနှိပ်ပါမယ်23.23ဒေါ်လာရပြီဖြစ်ပါတယ်နောက်ထပ်ကြော်ညာတစ်ခုကိုနှိပ်ပါမယ်ဒါဆိုရင်23.24ဒေါ်လာရပြီဖြစ်ပါတယ်ဒါဆိုရင်ဒီနေ့ကကျွန်တော်တို့ကြော်ညာဒီ start ကလေးမှာကြော်ညာကြည့်တဲ့အလုပ်ကပြီးသွားပြီဖြစ်ပါတယ်နောက်နေ့ကျွန်တော်က upgrade ဘယ်လိုလုပ်ရမလဲဆိုတဲ့သင်ခန်းစာကိုဒီဗီဒီယိုရဲ့နောက်ပိုင်းမှာကျွန်တော်တင်ပေးတော့မှာဖြစ်ပါတယ်ဒီဗီဒီယိုကြတော့ကျွန်တော်ကပထမဆုံး upgrade လုပ်နည်းကိုကျွန်တော်ကပထမတင်ပေးမလို့နော်ဒါပေမဲ့ဒီထဲမှာ upgrade လုပ်လို့ကဒီနေ့ကမရဘူးနောက်နေ့မှပဲသူက upgrade limit ကသူကupgrade limit ရောက်တော့တဲ့အတွက်ပေါ့နော်ကျွန်တော်တို့သူ upgrade ပေးတဲ့အချိန်မှာကျွန်တော်တို့ upgrade လုပ်လို့ရမှာဖြစ်ပါတယ်ကဲဒါဆိုရင်နောက်ထပ်ဗီဒီယိုတွေမှာကျွန်တော်ဒီ start ကလေးမှာပစ္စည်းများရဖို့အတွက်saver member ကနေ go member ပေါ့နော် go member ကိုဘယ်လိုလုပ်မယ်ဆိုတာကိုရှင်းပြပေးတော့မှာဖြစ်တဲ့အတွက်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်နော်အားလုံးပဲကျေးဇူးတင်ပါတယ်